ဒီဗီဒီယိုရဲ့ Facebook နဲ့ Instagram ကိုအားပေးကြပါမယ်နော်။ဒီဗီဒီယိုဝက်ဆိုက်ထဲကဗီဒီယိုဖိုင်တွေကိုကြည့်ကြည့်ဒီနေရာလေးကိုပြည့်စုံအောင်ဖြည့်ပေးပါ။